ပရိသတ်ကြီးအားလုံးပဲမင်္ဂလာပါရှင်9နိုင်ထိုးပြီးဆိုတော့အလုံးတက်ဆင်းဝင်စားတဲ့အကြောင်းအရာလေးကိုခံဝေပေးပါရမယ်နော်ကျမကတော့အစစ်စစ်တက်ဆက်သူရတနာပါပရိသတ်တွေထဲမှာရုပ်ရှင်ကြည့်ရတဲ့တဲ့သူတွေရှိနေကြမှာပါရုပ်ရှင်စကားတွေရိုက်ဖို့ဆိုရင်တော့ဇနုကအရေးကြီးဆုံးလို့ကျမထင်ပါတယ်ဒီကားလုံးကိုဆွဲဆောင်နိုင်မှုကိုသူကဖော်ဆောင်ပေးနိုင်လို့ပါပဲလူချင်းမင်းတို့အမြင်ကိုလည်းဆွေးနွေးလို့ရပါတယ်ရှင်ခုနကအကြောင်းကိုဆက်အမယ်ဆိုရင်တော့အစာရေးဆရာတွေကဇန်ညွန်းတွေရေးဖို့အတွက်ကိုးကားထားရတာရှိပါတယ်။ဟာတာတွေအလွမ်းဆွေးတွေဒရမာကားတွေဆိုတာကဘဝရဲ့စိတ်ပိုင်းပါဝင်နေရဖြစ်တဲ့အတွက်မိကုန်ထုတ်ဆရာအောင်မလို့တော့ပါဘူးနော်။ဒါပေမဲ့ခင်းလင့်ကြဲဥရှင်ကားတွေကတော့ဖျက်မှန်နေပေါ်အခြေခံထားတာဖြစ်တဲ့အတွက်ဒီနေ့မှာတော့မိုးတိုက်တဲ့ channel ပြည်သက်ကြီးကိုဖျက်မှန်နေပေါ်မှာအခြေခံထားတဲ့ခင်းလင့်ကြဲဥရှင်ကားရှစ်ကားကြောင့်တက်ဆက်ပြတော့မှာဖြစ်ပါရှင်။ပြန်မနေကောမှာတိုက်တဲ့ပြည်သက်များရှင်ဘယ်လိုစကားမျိုးတွေဖြစ်မလဲဆိုတာကိုတော့လိုက်ပါကြည့်ရှုပေးပါအောင်နော်နံပါတ်1 ID ရုပ်ရှင်ကားကိုယုံမတင်မိ2019ခုနှစ်ဩဂုတ်လမှာလူရှင်တော်အလုပ်ကိုလုပ်ကင်ခဲ့ကြတဲ့သူတွေကဒီရုပ်ရှင်ကိုပေးဖို့အတွက်ဆန္ဒပြခဲ့ကြပါတယ်အဓိကအကြောင်းရင်းကတော့လူတွေက crown ပေါ်မှာကြောက်စိတ်တွေပြင်းပြနေမှာဆိုတဲ့အတွက်ကြောင့်ပဲဖြစ်ပါတယ်။ဒါပေမဲ့ crown တွေရဲ့ဂုဏ်သိက္ခာတွေကတော့လူငယ်နှစ်ပေါင်းများစွာတွေကလူတယောက်ကောက်ကျစ်ဆင်းလင်းမှုကြောင့်ကျက်စီးခဲ့ရတာဖြစ်ပါတယ်။ Joe Michael Jr. ဟာသွေးလူသမားတယောက်ဖြစ်ပြီးတော့ Kato Knight ပြည်နယ်ကလူတွေကို6နှစ်လောက်6လမ်းခဲ့ပါတယ်။သူရဲ့လောရဲ့တည်းရဲ့အဆုံးမှာတော့လူပေါင်း33ယောက်တည်ဆုံခဲ့ရပါတယ်။အစကတော့သူ့ကိုလူတွေကမကြောက်ကြပါနဲ့။ယုံကြည်ပြီးတော့သူနဲ့ကားကြုံလိုက်မိတဲ့သူတွေကတော့ပြန်တွေ့ရဖို့ညှော်လင့်ချက်မရှိတော့ပါဘူးရှင်။ဒီလိုနေရာတွေမှာလူတွေယုံကြည်မှုရဖို့အကောင်းဆုံးနည်းလမ်းတွေကိုသိကြပါရဲ့လား။ယင်းနည်းကျောင်းဝင်မိခင်မို့ကောင်းတဲ့လူရှင်တော်တယောက်ဖြစ်မိတ်ဆက်ပြီးတော့ဝင်ရောတာပါပဲ။ KC ရဲ့ကျောင်းကတော့ Stephen ရဲ့အတွက် IT ရဲ့အဓိကဆက်ဆောင် Fanny White ကိုဖန်တီးဖို့အတွက်ကိုးကားစရာဖြစ်လာခဲ့ပါတယ်။နံပါတ်2 3096ပြင်းနေနိုင်ငံမှာနေထိုင်ခဲ့တဲ့နတရှာဆိုတဲ့ကောင်မလေးဟာအငြင်းနဲ့ကြောင်းပြန်နောက်ကျခဲ့ပါတယ်။1998ခုနှစ်မတ်လ2ရက်နေ့မှာတော့ကျောင်းကနေအိမ်ကိုပြန်မြောက်လာခဲ့ပါဦး။အိမ်ပြန်လမ်းမှာအဖြစ်ရောဘန်ကားတစ်စီးကနတရှာလေးကိုခေါ်သွားတယ်လို့မြင့်မြင့်တချို့ကပြောပြခဲ့ပါတယ်။ဂျဲရီကလည်းဥတီယာကိုရှာဖွေခဲ့ကြပေမဲ့မတွေ့ရှိခဲ့ရပါဘူးရှင်။ပြန်ပင်ဆဲသွားတဲ့သူကတော့မူကင်းဖရစ်လက်ပဲဆိုတဲ့သူပဲဖြစ်ပါတယ်။သူကတော့ PPE နဲ့ပြင်ဆင်ပြီးမှပြန်ပင်ဆွဲခဲ့တာဖြစ်တဲ့အတွက်ဘယ်သူမှမသိခဲ့ကြပါဘူး။သူရဲ့အိမ်ရောက်မှဆိုရင်တော့ 5.2 ရဲ့မီတာလောက်မြင့်တဲ့လှုပ်ဝဲမြောက်ခန်းတစ်ခန်းကိုဆောက်လုပ်ပြီးတော့နာတာရှာလေးကိုဖွက်ထားခဲ့ပါတယ်။မြောက်ခန်းထဲမှာကတင်စပွဲနဲ့ပြင်စင်တွေပါပေမဲ့ဒရစ်ဆန်လောင်ရင်လေးလိုနေခဲ့ရရှာရပဲဖြစ်ပါတယ်။တခါတလေတော့သူဟာလမ်းလျှောက်သွားရင်နာတာရှာလေးကိုခေါ်သွားတတ်ပေမဲ့လုံးဝထွက်ပြေးလို့မရခဲ့ပါဘူး။နာတာရှာလေးဟာဒီလိုဘဝကိုတော်တော်လေးတိခန့်တောက်ခံခဲ့ရပါတယ်။2016ခုနှစ်အောက်တိုဘာ23ရက်နေ့ထိပါပဲ။3096ရဲ့ကုံဆုံးပြီးရဲ့အထိအဲ့ဒီမြောက်ခန်းထဲမှာနေခဲ့ရတာပါ။ရှာတွေ့ရဲ့အချိန်မှာတော့သူမဟာအရင်ချိနေနေပေမဲ့ဘာတိခိုက်တန်ရာမှမရခဲ့ပါဘူးတဲ့။နာတာရှာလွတ်မြောက်သွားတဲ့အကြောင်းကိုမူကိန်းသိရဲ့အခါမှာတော့ယထာရှိကိုပြေးဝင်ပြီးတော့တတ်သိခဲ့တာဖြစ်ပါတယ်။ဒီဖြစ်ရပ်ကိုအခြေခံပြီးတော့1396ဆိုတဲ့ဟော်နာရုပ်ရှင်ဇာတ်ကထပ်ပေါ်လာခဲ့တာဖြစ်ပါတယ်။နံပါတ်3 Annabelle 90ခုနှစ်လောက်တုန်းကဒေါ်နာဆိုတဲ့ကောင်မလေးရဲ့မွေးနေ့မှာမွေးနေ့လက်ဆောင်အဖြစ်အယုတ်လေးတစ်ယုတ်ရရှိခဲ့ပူပါရယ်။ဒီယုတ်လေးရတော့သူဟာအစပိုင်းမှာတော့ပျော်ရွှင်ခဲ့ပါရယ်။သူရဲ့အသက်20ရောက်တဲ့အချိန်ကျတော့အယုတ်လေးရဲ့စံမြင်ပေါ်မှာ Help me ဆိုတဲ့ဆရာလေးကိုတွေ့ခဲ့ရတာဖြစ်ပါရယ်။သူနဲ့သူ့ရဲ့အခန်းပေါ်ကသူ့ရဲ့အခန်းထဲကိုလူခိုးဝင်တယ်လို့ထင်ခဲ့ကြပါရယ်။ဒါကြောင့်မို့လို့အိမ်တကားမှာတက်အကြီးကြီးတွေကပ်ပြီးတော့ခြေသုံးခုံကိုလည်းတကားသားကိုရွှစ်ထားခဲ့ပါရယ်။တိတ်လည်းမကွာခြေသုံးခုံလည်းယူမသွားခဲ့ပါဘူး။ဒါပေမဲ့ဆရာလေးကတော့ရောက်နေတော့မှာပဲ။နောက်ပိုင်းမှာတော့သူတို့ဟာထူးဆန်းတဲ့အတန်တွေကိုကြားလာရပြီးတော့ brain box တွေကလည်းအလိုလိုပွင့်သွားခဲ့ပါတယ်။အယုတ်ကလည်းတက်ရှိလိုမျိုးအိမ်ထဲမှာရှောက်သွားနေရမျိုးပေါ့လေ။ဟော်နာရုပ်ရှင်တွေကိုစိတ်နှစ်သက်တဲ့သူတို့များကတော့ဒီအယုတ်ချောင်းကိုသိပြီးဖြစ်မှာပါ။ဒီဇက်လမ်းမှာအမေရိကန်ကထင်ရှားကြော်ကြတဲ့တဘာဝလွန်သူတေသီနှစ်ယောက်ဖြစ်တဲ့ Ed နဲ့ Lorraine Moran တို့ပါဝင်ခဲ့ပြီးတော့သူတို့ဟာဒီယုတ်ထဲရမကောင်းဆိုးဝါးကိုပျောကဆရာစီခေါ်သွားပြီးထုတ်ပြီးတော့မှပြတဲ့ကိုပို့ခဲ့တာဖြစ်ပါတယ်။ပရိသတ်ကြီးသားအန်နိုဗယ်ဇာကားကိုကြည်ပူတဲ့သူတယောက်ဆိုရင်တော့ဒီဇလန်မဆခင်မှာဖျက်မှန်ဖို့အခြေခံထားတဲ့ဆိုတဲ့စာကြောင်းလေးကိုတွေ့ရမှာပဲဖြစ်ပါတယ်။ဒီဇက်ကဟာစာရေးဆရာရဲ့လှည့်ဆောင်မှုမဟုတ်ဘဲနဲ့အပြင်လောကမှာတကယ်ဖြစ်ပျက်ခဲ့တဲ့အကြောင်းပါနော်။အခုဆိုရင်အဲ့လိုဝိညာဉ်တွေရှိရဆိုတဲ့အယုတ်တွေမြန်မာနိုင်ငံမှာလည်းရှိနေပါပြီ။ရွှေမီးလို့ခေါ်တဲ့အယုတ်တွေပေါ့။အဲ့ဒီအကြောင်းကိုလည်းကျမတို့ပြည့်ပြည့်စုံစုံပြောပြခဲ့ပြီးပါပြီနော်။ page ထဲမှာပြန်ရှာပြီးနှာထောင်လို့ရပါတယ်ရှင်။နံပါတ်၄ Open Water ရုပ်ရှင်ဇာတ်ကားလေးရလေအစာပိုင်းမှာတော့ပျော်စရာတွေနဲ့ပြည့်နေပေမဲ့နောက်ဆုံးစက်သိန်းမှာဝမ်းနည်းစရာအဆုံးသတ်ခဲ့ရဖြစ်ပါတယ်။ဒီဇလန်အကြောင်းအရာတွေရဲ့ဖြစ်ပျက်ကိုအစင်လိုက်ပြောရမယ်ဆိုရင်တော့
Tomat lona gane, omat eno ha, dagloria, mimijin chimmy gabio, hyperte sonre, nene, letaki tarabo. Tangua goza shikune, sanwaila, donsanga animaro, disonre ha, grebe, yawari, jonzema, yingo poodra, yingo the marpen, like doran fibari. Druhale, kuma sabi, yingo de trimahodo, yingo poodra, nibia le cosam lurobo. Druha, donze yingo bio, now sonte maro, drudra to kayam as you chipolagi mari. သူတို့ရှင်နဲ့ပိုင်းနဲ့ရောက်နေချိန်မှာတော့အဖွဲကလည်းသူတို့ပြင်ရောက်ပြီးအချင်းနဲ့အမှတ်မှားပြီးထွက်သွားခဲ့ပါတယ်။သူတို့ကမေ့ပြီးထွက်လာပြီးနှစ်ရက်လောက်ကြာမှအဖွဲကလည်းသိရှိခဲ့ပါတယ်။နှစ်လောက်ကြာမှာတော့ကန်စီတခုမှသူတို့ရဲ့အဝတ်အစားပိုင်းစားတွေကိုတွေ့ခဲ့ရပါတယ်။သူတို့ဘာဖြစ်သွားလဲဆိုတာကတော့ပြည်သက်ကြီးကိုလည်း Open Water စကားတွေမှာကြည့်ပြီးတော့သိလောက်ပါပြီနော်။မကြည့်ရသေးဘူးဆိုရင်လည်းအခုလိုမျိုး Stay Home အချိန်ကကြည့်ဖို့အကောင်းဆုံးပဲဆိုတော့ကြည့်ပြီးအောင်ကြည့်လိုက်ကြပါအောင်။နံပါတ်က Monster ရုပ်ရှင် စကားကိုရိုက်ဖို့အတွက်ကတော့အဓိကတော့ချက်ချပါလီဟာကိုအလေးချိန်13ကီလိုဂရမ်ပြောင်းလုပ်ခဲ့ရပြီးတော့အယူတယောက်လိုအရာအလုံးကိုပြောင်းလဲခဲ့ရပါတယ်ဒီစကားရဲ့ဖြစ်ရမှန်ပွားဖြစ်တဲ့အလန်ဂရိုးရဲ့ဘွားကတော့ကျမတို့တွေကောင်းကောင်းသင်ခန်းစာယူသင့်ပါတယ်နော်သူ့အဖေနဲ့အမေကသူနဲ့သူ့အကိုကိုထားခဲ့မယ်လို့သူတို့တွေးဆောင်မတွေးမလောက်ပါဘူးဒီကလေးနှစ်ယောက်ကအဖိုးဖွားနဲ့အကြူနေခဲ့ကြပါတ
တနေ့တစ်နေ့တူရဲ့ဘဝကဝမ်းနေစရာကောင်းပြီးကြောက်စရာလည်းကောင်းလာခဲ့ပါတယ်။ဒါပေမဲ့သူမလုပ်ခဲ့တဲ့လုပ်ရည်တွေကတော့အကြောင်းပြချက်ကောင်းနေမှာဟုတ်ခဲ့ပါဘူး။1989ခုနှစ်နိုဝင်ဘာလ3ရက်နေ့မှာသူမဟာလူတက်မှုတွေကိုဝန်ခံခဲ့ပါတယ်။အသက်ခံခဲ့ရတဲ့သူတွေကတော့ Britain May Lorica လို့ခေါ်တဲ့အမျိုးသားတို့ဖြစ်ပြီးတော့သူမဟာယောက်ျားလေး9ယောက်ကိုလည်းတတ်ခဲ့ပါသေးတယ်။တတ်ပြီးပေမဲ့ဒီကြိမ်မေးတိုင်းမတူညီတဲ့အရှောင်လွဲချက်တွေကိုပေးခဲ့ပါတယ်။ပထမတော့သူ့ကိုယ်သူကောက်ခဲ့ဖို့လူတွေလို့ပြောပြီးနောက်တစ်ခါမိတဲ့ခါမှာတော့ဓညတိုက်ခင်ရတာပါလို့ပြောခဲ့ပါတယ်။သူမအခုလိုမျိုးအကြောင်းမဲ့တက်လူသက်ချင်စိတ်ဖြစ်အောင်ဘာကညာတွန်းအားပေးနေတယ်လဲဆိုတာကတော့ဘယ်သူမှမသိကြပါဘူး။နံပါတ်6 The Ghost of Robert the Door အနဘဲကတခုတည်းသောခြောက်ခြားစရာကောင်းတဲ့အယုတ်သေးရုပ်ရှင်ကလို့ထင်မှခြင်းမှားသွားနိုင်ပါတယ်။ဒါပေမဲ့လည်း20ရာစုအစောပိုင်းလောက်မှာ Robert the Door ရုပ်ရှင်ဇာတ်ကားကိုလည်းမေ့ထားလို့မရပါဘူး။ဒီရုပ်ရှင်ဇာတ်ကားရဲ့ vision ကတော့Robert Eugene Otto ဆိုတဲ့ကောင်လေးဖြစ်တဲ့ဒီရုပ်ကိုစူးစူးဝါးကျင်းစာတိုက်ပြီးတော့အင်ကူမိမကြီးကပေးခဲ့ပါတယ်။ဒီရုပ်ဆိုင်ရုပ်ထဲကနေပြီးတော့သူတို့အိမ်မှာထူးထူးဆန်းဆန်းနေဖြစ်ခဲ့တာဖြစ်ပါတယ်။ဒီရုပ်ဟာမျက်တောင်လဲခတ်ပြီးတော့လမ်းလဲလျှောက်သွားနေပါတယ်။တခါတလေမှာတော့ Robert ကိုစကားပြောခိုင်းတဲ့အခါစကားတော့ပြန်ပြောပါတယ်။ Robert ဟာပိုင်ရှင်ပေါင်းများစွာရဲ့လက်ထဲကိုရောက်ခဲ့ပြီးတော့သူ့ပေါ်ဆိုးတယ်ဆိုရင်တော့သူကလည်းကန်ဆုံးမှုတွေကိုပြန်ပြီးပေးတတ်ပါတယ်။အခုအချိန်မှာတော့ပြတိုက်ထဲမှာထားပြီးတော့ဒီရုပ်ကိုခွင့်ပြုချက်မရှိဘဲနဲ့ဓာတ်ပုံရိုင်းတော့မှစင်စားတင်ပါတယ်ရှင်။နံပါတ်9 Fly Evil တင်ကခီးတော်ရာကြိုက်တဲ့သူတယောက်ဆိုရင်တော့ပိုရန်ဒီဒေတာကရဲကိုတွိုင်းတော့သတိထားရပါမယ်နော်။ဘာလို့လဲဆိုတော့ဒီဒေတာမှာကမ္ဘာနာမည်အကြီးဆုံးနိုင်မြင့်ထဲမှာမိချောင်းကြီးရှိနေလို့ပါပဲ။မိချောင်းရဲ့အမည်ကိုတော့ Gustav လို့အမည်ပေးထားပြီးတော့သူ့ကြောင့်တည်ခဲ့ရတဲ့လူကြီးတို့ဟာအတိအကျမသိနိုင်တော့အောင်များပြခဲ့ပါတယ်။သမန်းချက်အနေနဲ့ကတော့လူ100ကျော်လောက်ရှိခဲ့မယ်ထင်ပါတယ်။သူ့ရဲ့တက်တန်းက182နှစ်လောက်တက်တန်းရှိပြီးတော့အီယာမမိချောင်းကြီးဆိုတာကလွဲပြီးတော့ဘာကိုမှအကြည့်ကြမသိခဲ့ကြပါဘူး။ခမန်းချီကတော့6မီတာအရှည်ရှိပြီးတော့အလေးချိန်ကတော့တဒန်လောက်ရှိပါတယ်။လူသားစားမိချောင်းကြီးလို့တော့တခြားသူတွေယုံကြည်စရာမရှိပေမဲ့ဒေသခံတွေနဲ့ထရိစံတွေအတွက်ကတော့ခြောက်ခြားစရာပါပဲနော်။ဒီမိချောင်းကြီးကိုတော့ Fly Evil Solution ဆက်ကားကြောင့်လူသိညာခဲ့ရတာဖြစ်ပါတယ်ရှင်။နံပါတ်၈ Elivas F from TV ဒီရုပ်ရှင်ကတော့နယူးယောက်မှာဖြစ်ပျက်ခဲ့တဲ့မရှင်းပြနိုင်လောက်စရာဖြစ်ရမန်ဇလန်းတွေကိုပြပြနေမယ်ဆိုရင်တော့မယုံကြည်လောက်စရာမရှိပါဘူးเนาะဒါရီယာတကယ်ဖြစ်ရမန်တွေမှာရေဟောင်းတယောက်ဖြစ်တဲ့ River City ရေးသားထားတဲ့ကုရိုင်းဝုထုတပုတ်ဖြစ်တဲ့ Beware the Night ဝုထုပေါ်အခြေခံထားတာပါသူဟာတောင်ဝန်ထမ်းဆောင်နေတဲ့ဒီချိန်တက်မကတဲ့တဘာဝလွန်ဖြစ်ရတဲ့ကိုကြုံတွေ့ခဲ့ရပါတယ်ဒါရီယာသူ့ကိုတကယ်စိတ်ဝင်စားစေပြီးတော့သူရဲ့အလုပ်ကိုတောင်ပြောင်းခဲ့ရပါတယ်လို့အစောအထဲမှာဖော်ပြခဲ့ပါတယ်။အခုတော့သူဟာလက်ထောက်ဖုံးကြီးတစ်ပါးအနေနဲ့လုပ်ကင်နေပါတယ်။ဒီရုပ်ရှင်ကားကိုရိုက်ကူးတဲ့ဒါရိုက်တာ Scott Devilson ကတော့သူ့ရဲ့ရုပ်ရှင်ကမကောင်းဆိုးဝါးရဲ့အကြောင်းမဟုတ်ပေမဲ့လူတွေကိုတဘာဝဖြစ်ရတဲ့ကိုယုံကြည်သင့်တယ်လို့ဆိုပါတယ်ရှင်။ပရိသတ်ကြီးတွေဒီနေ့တက်ဆက်ပေးခဲ့တဲ့ဖြစ်ရမန်တွေပေါ်မှာအခြေခံထားတဲ့ထိလန့်ပေါ်ရုပ်ရှင်ရှိကားအကြောင်းကိုအားလုံးပဲစနစ်တက်ကြလိမ့်မယ်လို့ထင်ပါတယ်။ဒီရှိကားတွေမှာဘယ်ကားတွေကိုပြစ်သက်တွေကြည့်ဘူးကြတယ်လဲဆိုတာကိုလည်းပြပြခဲ့ပါအောင်เนาะပြစ်သက်တွေရောတဘာဝလွန်ဖြစ်တဲ့နေကြုံတွေ့ဘူးကြလားတကယ်လို့ကြုံတွေ့ဘူးတယ်ဆိုလို့ရှိရင်တော့ comment မှာ
ဝင်ရောက်ရေးသားခဲ့ဖို့တောင်းဆိုချင်ပါတယ်။နောက်နေ့တမှာလည်းဘလို့အကြောင်းအရာတွေကိုတင်ဆက်ပေးအောင်မလဲဆိုတာကိုစောင့်မျှော်အားပေးကြပါအောင်ရှင်။အားပေးကြတဲ့ပရိသတ်တယောက်ချင်းစီတိုင်းကိုလည်းကျေးဇူးအထူးပဲတင်ပါတယ်။ပရိသတ်ကြီးအားလုံးပဲကျန်းမာရှင်လန်းပါစေလို့ဆန္ဒပြုရင်းနဲ့ဒီနေ့ကနေအားလုံးကိုနှုတ်ဆက်လိုက်ပါတယ်ရှင်။